Okay, yeah. General Edini, LeetCode 118, Pascal Triangle, Bosalio, Shinjiao. Okay, the Pascal Triangle to Pura is a Malia Shine. General Riga, the triangle Bonantuare, being one lare, one one lare, being one, one two one, the two up here, yale, so the Shin along two a Puanakua Pound Yala. No, the Masoing, not the Sinjain, one lab, not Sinjain, one plus two or three. 2 plus 1 and 3, you must see? 1 plus 3, 4, 3 plus 3, 6, 1 plus 3, 4. Any bonus in piano, pass to get 5k. No, 2 a year bonus, she's your neighbor. General is in the armor, but I'm not to look at the tissue. But I'm not to look at my lame, so okay, the lame. Okay, the BY comma, the lame, not a the lame. Not for giant general, the ye lame. ဒီနှစ်ခုပေါင်းထားရဲ့2ဆိုတာမယ်ဒီဝိုင်းတက်လာမယ်ဒီတင်းနေနေပေါင်းတယ်3တင်းနေနေပေါင်းတယ်3လာမယ်တက်လာမယ်เนาะအဲ့ဒါပြီးသွားခါကျရင်ကျွန်တော်ထပ်ပြီးစဉ်းစားကြည့်အောင်တက်လာမယ်1ရဲ့3ရဲ့ပေါင်းထားရဲ့4 3ရဲ့3ရဲ့ပေါင်းထားရဲ့6 3ရဲ့3ရဲ့ပေါင်းထားရဲ့6ဒါ3ရဲ့ဒီပုံစံထူးကြတဲ့ကမြင်းရဲ့ရှိမှာတင်းနေစနေရယ်เนาะတင်းနေမြင်းနေစနေအတွင်းနိုင်နေ โอเคตัวไปไล่เมหาก็นัมเบอร์ออฟโรไปเปมาเออตัวนี้ပြောရင်ကျွန်တော်တို့ကဒီနัมเบอร์ออฟโรရှိရဲ့အရေးတက်တိုင်းကျွန်တော်တို့ပတ်ရမယ်ပတ်တဲ့ခါမှာရှေ့မှာငင်းတဲ့တင်းနဲ့စပြီးတင်းနဲ့ဆုံးရမယ်တင်းနဲ့စပြီးတင်းနဲ့ဆုံးရမယ်โอเคเนาะကျွန်တော်တို့ဒီနှစ်ကိုရဖို့အတွက်ဘယ်လိုလုပ်ရလဲဆိုတော့ပြီးခဲ့ဟာကနေပြီးတော့ကျွန်တော်တို့မှတ်ထားရတယ်ပေါ့မှဒါကအခန်း 3ရဲ့အခန်းတစ်ကဟောင်းပေါင်းလိုက်ရင်ဒီနောက်အခုလက်ရှိ row ရဲ့အခန်းတစ်ကိုရမယ်ဒါဆိုဒီမှာအခန်းတုံညာဒါကအခန်းတစ်เนาะအခန်းတစ်ဆိုရင်အခန်းတုံညာနဲ့အခန်းတစ်ပေါင်းလိုက်ရင်ဒီဟာရတယ်ဒါဆိုအခန်းနှစ်မှာဆိုရင်ကျွန်တော်ကြည့်ရအောင်နှစ်ဆိုရင်အခန်းတင်းနဲ့အခန်းနှစ်ကိုပေါင်းလိုက်တာတင်းနဲ့နှစ်နဲ့ကိုပေါင်းရတယ်ဒါဆိုဒီမှာအခန်းဒါကရပြီဒီဒါဆိုနောက်ခံကြည့်ရအောင
Yao ni ye khan the ka ni tit nou me. Apaung previous row ne I ne twa me bo. Current row I ko lo chin. Daw pa ne tu ye no. Current row ye I number akhan number the akhan number ka pi ke row ye minus 1 ne pi ke row ye le shi shi ne akhan number paung na bo. Okay. Da so jano sa mi yo sa yi ji ya aw. Te ja la ka do jano ro yi ka integer array the ma integer array ko return pyan bi ya me. အဲ့ဒီတော့ကျွန်တော်တို့တွေက r equal to အာကျွန်တော် result ပေါ့နော် result equal to တေချာတာတော့ပထမဆုံးကဘာမှမရှိနေအောင် brand ကိုပဲ return ပြန်ပေးရမှာဒါအတေချာ Okay နော်အဲ့ဒီတော့ကျွန်တော်တို့တွေက file ကိုဘယ်ဆက်ပတ်မလဲဆိုတော့ Okay number of row ထိပတ်မယ်နော်တစ်ကနေပြီးတော့ number of row ကြည့်မစင်အာပတ်လိုက်မယ်ပြလိုက်ပြီးတဲ့ခါကျရင်ဒါဆိုအခန်းထဲမှာ row တွေထုတ်ပေးမယ်ဒါဆိုရင်ကျွန်တော်တို့ကဘာလုပ်မှလဲဘာလုပ်မှလဲဆိုတော့ကျွန်တော်တို့ကအခန်းတွေကိုပေါင်းပေါင်းထည့်ဝါမယ် okay အခန်းတွေပေါင်းထည့်ဝါဖို့ကလက်ရှိ current row current row ကဘာမှမရှိဘူး empty နေနေလာမယ်ဒါပေမဲ့ပထမဆုံး row မှာလာလာချင်းတွေကတစ်ကပေါင်းထားပြီးတာတည်ကြတယ်ဘာရောက်လို့ဆိုတော့အခန်းတိုင်းမှာအမြင်နဲ့တစ်ကစတာ哦 okay ဒါဆိုရင် previous row ယူမယ် previous row ကဘာဘယ်ရရမှာလဲဆိုတော့result ရဲ့ i minus 1 တော့ result i က current row ဖြစ်နေတယ် okay ဒါဆိုရင် get တစ်ဆိုရင် current previous row ကတုံ့ညာဒါဆို previous row ရပြီ current row ရပြီ okay အဲ့ဒီတော့ကျွန်တော်တို့တွေကเนาะကျွန်တော်တို့ရာ cell ကို edit လုပ်မယ်ဘယ်ဟာလုပ်မလဲဆိုတော့ cell တွေကပြန်စရင်တော့ account tick ကပဲစသလား account tick ကနေပြီးတော့ account tick ကနေစတဲ့ cell တွေအကုန်လုံးကဘယ်ထိသွားလဲဆိုတော့previous row မှာ root of count ထည့်သွားမယ် okay ဒီကနေပြသွားအဲ့မှာနှစ်ခန်းရှိရင်နှစ်ခန်းရှိရယ်เนาะနှစ်ခန်းရှိရဟို
let va equal to okay pva row ye be ha lou jin ma le so do let shi shi ni de cell se ga minus 1 plus row ye let shi shi ni de cell ko paw lai me paw lai ha o current row dot append va the lai me da so shou de jano di va o taw jao taw me lo khu the ma paw the lai me py a kha ja yin root dot append ကို ပါ ထည့် ပေး ရမှာ တော့ ပြီး ွား ရင် ကျွန်တော် တို့ က တင်း နဲ့ ပြန် ပေါင်း ပြီး တော့ ထည့် ပေး ရမှာ okay ဒါ ဆို ရင် ဒီ မှာ ဆို ရင် ကျွန်တော် တို့ က ဒီ cell မှာ လာ ရဲ့ root ပြီး ွား ပြီ ဒါ ဆို ရင် reset ပြီး ွား ရင် နောက် ထပ် တစ်ခု တောင်း မယ် ဆို ရင် เนาะ reset dot append ကို ကျွန်တော် တို့ က current root ထည့် ပေး လိုက် ရ ပြီ ကျွန်တော် တို့ အရင် ဆုံး စမ်း ကြည့် ကြည့် အောင် လို့ လာ လို့ error မှာ နေ previous row cell မှာ error တက် နေ okay patcho error tan niya le so do oh sa long paw ma niya pib ro phi ya ma okay ha okay da janaw lo ma 1 so yin 111 121 ma janaw lo ne ne tin ne paw 3 ne ne tin ne paw 3 ma tin ne 3 ne paw 4 da sain thwet la bi okay lo le le ba janaw lo di test case ni ko long lo lo la ma lo la janaw lo de che chi chi ya aw okay ဒါဆိုရင် ကျွန်တော်တို့ အခါ လုပ်ပါ တယ် ဒါဆိုရင် ကျွန်တော်တို့ ဒီ a high ပုံစံကို ကျွန်တော်တို့ ဖြည့်ရှင်း ပြီး ပါ ပြီ take makeup ပေါ့ ဒါ ev အဆင့်ပဲ ရှိ ပါ တယ် ဒါဆိုပုံစံ 118 ကို ကျွန်တော်တို့ ဖြည့်ရှင်း ပြီး ပါ ပြီ အားလုံးပဲ ကျေးဇူးတင်ပါတယ်